ပြောလိုက်ပါတတိယစိတ်ဟာအာဖရိကဘုံလန်လိုမျိုးကိုရန်ဒီကဒေးဗစ်ကိုပြောလိုက်ပါကျောင်းအိမ်သာထဲမှာဆက်လက်ခိုးတောက်ကြမယ်လို့တတိယစိတ်ဟာအာဖရိကဘုံလန်လိုမျိုးသုံးလတစ်ခါစပင်ညှက်တတ်တဲ့ဒေးဗစ်ကိုပြောလိုက်ပါကာကြီးခါခွေးအစ်စ်တွေတင်ကြမယ်လို့ဟိုမှာဟိုမှာလော်ရီကားကြီးလာနေပြီဖိုးထားဖိုးထားကျွန်တော်တို့ကိုခေါ်သွားစမ်းပါကျွန်တော်တို့ကိုခေါ်သွားစမ်းပါကျွန်တော်တို့အိမ်ကြီးကလေးတွေမဟုတ်ပါဘူးကျွန်တော်တို့ဥဟုံကိုခြံထားရခဲ့တဲ့ဖက်ပေါက်စကလေးတွေပါလောကဆိုတာခိုးတောက်လိုက်ရတဲ့ surprise ဘူးပဲလောကဆိုတာတစ်ခါပြင်၆ချက်ခွဲပဲလောကဆိုတာပါလာတဲ့ငွေကုန်လို့လက်ပတ်နိုင်ပြီချုပ်ရောင်းလိုက်ရခြင်းပဲလောကဆိုတာငါမှုစိတ်၃စိတ်နဲ့အိမ်ပြန်ရောက်လာကြတယ်အဲ့လိုနဲ့ကြီးလက်အုပ်ထုပ်တွေခေစားလာတယ်စပြစ်ဝိုင်းဒဗလင်း၂၅ချက်တဲ့ဆန္ဒမာလာကတော့မယုံမအောင်ထိုင်လို့တတိယစိတ်ဟာအာဖရိကဘုံတန်လိုမျိုးခရီးကြောင်းကိုရောက်မလာတော့တဲ့ဒေးဗစ်ကိုပြောလိုက်ပါသူမွေးထားတဲ့တပကြီးမွေတွေချပြီးလမ်းမင်းမှာမျက်လှက်ပြစားကြမယ်လို့တတိယစိတ်ဟာအာဖရိကဘုံတန်လိုမျိုးရှီဝေမျိုးပြကိုသွေးကြောတဲ့ထိုးသွင်းနေတဲ့ဂျေးဗစ်ကိုပြောလိုက်ပါဒီကနေ့ဟာတောက်ကြနေဖြစ်တယ်လို့တဲထူPBLA တက်တော်ရဲ့ Uniform စက်ရုံတိဆောက်ရေး project မှာပါဝင်ပြီးပြီလားမပါဝင်ရသေးဘူးဆိုရင်တော့ comment မှာကြည့်လိုက်ပါ